မင်္ဂလာပါဒီနေ့ဆရာပြောပြတော့မယ့်အကြောင်းကတော့ atom ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ Okay atom ဆိုပါလေ atom ဆိုတာကဘာလဲဆိုရင်သူက all matter is made out of atom. All matter drattu တွေလို့ပြောတာပေါ့။ drattu တွေအားလုံးဒီဘာနဲ့ပြုလုပ်ထားလဲ made up ပြုလုပ်ထားပါတယ် atom. atom ဆိုတဲ့အရာနဲ့ပြုလုပ်ထားတယ်။ Okay atom ဆိုတာဘာလေးလဲဆိုတော့သူက tiny particle smaller particle ပါ။သူထပ်မံခွဲစိတ်လို့တောင်မရဘူးလို့ပြောတယ် indivisible လို့အရင်က greek ဘာသာစကားနဲ့ပြောခဲ့ပူပါတယ်။နောက်ပိုင်းမှာဆရာတို့1900ခုနှစ်မတိုင်ခင်တုန်းကဆိုရင်သူ့မှာ charge particle ဖြစ်ကြောင်းဆရာတို့ဒီမသိရှိခဲ့ကြဘူးပေါ့နော်သူ့မှာအဖိုဓာတ်အမဓာတ်ရှိတယ်အမှုန်လေးတွေရှိတယ်ဆိုတာကိုမသိရှိခဲ့ကြပါဘူးအဲ1803ခုနှစ်မှာတော့ John Dalton ဆိုတဲ့ပုဂ္ဂိုလ်ကြီးသူကဒါ atom နဲ့ပတ်သက်ပြီးသူကစတင်ပြီးတော့မိတ်ဆက်ပေးခဲ့ပါတယ် Okay အဲဆရာတို့နောက်ပိုင်းကျတော့ atoms တွေကိုစက်ပြီးတော့ဟိုထပ်မံခွဲစိတ်လေးလာကြည့်လို့ရတဲ့နည်းပညာတွေဖြစ်လာတဲ့အခါကျတော့အထဲမှာ atoms ထဲမှာ set atomic particle ဆိုပြီးတော့၃မျိုးအဲ့တော့လေးလာတွေ့ရှိခဲ့ရပါတယ်အဲသူတို့ရဲ့ properties လေးတွေကိုဆရာတို့လေးလာခြင်းမယ်เนาะအထက်က atoms ထဲမှာပါဝင်တဲ့ sub atomic particle လေးက3မျိုးရှိပါတယ်အဲ့ဒါဘာတွေလဲဆိုတော့ proton ရဲ့ neutron ရဲ့ electron ရဲ့သူတို့ရဲ့သင်္ကေတလေးတွေတော့သူရဲ့ထိစားစက်လုံးလေးတွေဖြစ်တဲ့ proton pu နဲ့ neutron က n electron e လို့ယူပါတယ်သူရဲ့ relative mass ရှိပါတယ် mass တွေကဘာလဲဆိုရင်ဆရာတို့ပြောရမယ်ဆိုရင်အလေးချိန်ပေါ့เนาะအလေးချိန်ဆို proton ကဘယ်လောက်ရှိလဲဆိုတော့1ပေါ့ relative မပါဘူးဆိုရင်ဆရာတို့က1 amu လို့ပြောတယ် EMU ဆိုတာဘာလဲဆိုတော့ atomic mass unit အတန်ကြီးရဲ့အလေးချိန်ကိုတိုင်းတဲ့ unit လို့ပြောတာပေါ့နောက်တစ်ခုကသူတို့ရဲ့ relative charge သူတို့ရဲ့ဆောင်းတဲ့ဟိုဆရာတို့ဟိုဂုဏ်သတ္တိပေါ့ဓာတ်သတ္တိအဖိုလားအမလားဆိုတဲ့သဘောပေါ့အဲ့တော့ proton ကတော့သူကဘာလဲဆိုရင် positive ဆရာတို့ plus 1နဲ့ရေးတယ်ပေါ့နော် positive ဆိုတော့အဖိုဓာတ်ဆောင်းတယ်ဓာတ်ဖိုဆောင်းပါတယ်မှတ်ထားလို့ရရင်ရပါတယ် proton က p positive p p က p လို့တွဲမှတ်ထားလိုက်လို့ရတယ်နော် okay နောက်တစ်ခုကကျတော့ဆရာတို့ neutron neutron ကကျတော့ဆရာတို့ဒီသူ့ရဲ့အလေးချိန်ကလည်း1 amu ပါပဲဆရာတို့ဒီဟို charge ကကြတော့ဘာဖြစ်တယ်လဲဆိုရင်သူကကြတော့ထူဆန်းတယ်သူက neutral ဘာတက်မှမဆောင်အဖိုတက်လည်းမဆောင်အမတက်လည်းမဆောင်နောက်ဆုံးတစ်ခုကတော့ဆရာတို့ပါ electron electron ကကြတော့ဘယ်လောက်ရှိလဲဆိုတော့သူရဲ့ mass အလေးချိန်ဒီ 1/1840 amu 1840ပုံလုံးမှာတပုံပဲရှိတယ်အဲ့ဒါက lightest ဖြစ်တယ်အပေါ်ဆုံးဖြစ်တယ်နောက်တစ်ခုကသူရဲ့ mass နဲ့ပတ်သက်လာရင်သူကို neglect လုပ်လို့ရတယ်လစ်လူရှုလို့ရတယ်လို့တောင်ပြောလို့ရပါတယ်နောက်တစ်ခုကသူရဲ့ sound နဲ့ charge ကတော့ဘာလဲဆိုဆရာတို့ကသူက negative minus 1နဲ့ရေးတယ်ဓမ္မနော်အမတ်ကိုစောင်းတယ်ဓမ္မကိုစောင်းတာပေါ့ Okay အဲ့ဆိုဆရာတို့ကစက်လေးလာကြည့်မယ်နော် structural atom atom ရဲ့တိဆောက်ပုံလေးပေါ့ atom တိဆောက်ပုံလေးဒီသုံးလုံးနဲ့ဘယ်လိုတိဆောက်ထားလဲပေါ့အလယ်မှာဆရာတို့ဘာလဲဆိုရင်ဟို proton နဲ့ neutron ပေါင်းပြီးတော့ nucleus ဆိုပြီးတော့ဆရာတို့ရှိနေတယ်အဲ့ဒီဟာလေးကိုဘယ်သူကပတ်နေရလဲ electron ဆိုတဲ့ကောင်ကြီးကအပြင်ကနေပြီးတော့ပတ်နေတာပေါ့သူတို့ရဲ့ဂျာထဲမှာတော့နေရာလို anti space လေးရှိပါတယ်တခုလေးသတိထားပါ proton နဲ့ neutron ပေါင်းပြီးထွက်လာတဲ့ဟာကို nucleus လို့ခေါ်ပါတယ်နော်ဟိုမှာဆရာတို့ neutron ပါလာပြီးသားဆိုတော့ဒါဆိုဆရာတို့တစ်ချက်စဉ်းစားကြည့်လို့ရပါတယ် proton က positive ဓာတ်ဆောင်တယ်ဒီကောင်ကဘာဓာတ်မှမရှိဘူးနော်neutral ဓာတ်ပြည့်တယ်ဆိုတော့ဆရာတို့ပေါင်းလိုက်ဒီကောင်ပေါင်းလိုက်ဘာထွက်မလဲပေါ့ဘာလက္ခဏာထွက်မလဲဘာဓာတ်ဆောင်လဲဆိုရှင်းပါတယ်အပေါင်းရဲ့0ရဲ့ဆိုတော့ဘာဖြစ်သွားမလဲအဖိုဓာတ်ပဲဆောင်ပါမယ်အဲ့တော့ nucleus ဒီလည်းအဖိုဓာတ်ပဲဆောင်ပါတယ်နောက်တစ်ခုမှတ်မယ့်ဟာလေးရှိပါတယ် atoms မှာပါလဲဆိုရင် number of proton နဲ့ number of electron ကအရေအတွက်ချင်းတူပါတယ်တဲ့အဲ့တော့ proton e အတွက်နဲ့ electron e အတွက်တူတယ်ပြောချင်တဲ့သဘောဆရာတို့ဘာဖြစ်လဲဆိုရင် proton အဖိုဓာတ်17လုံးရှိတယ်ဟေ့ဆိုရင်အမတ်ဓာတ်ကလည်း17လုံးရှိတယ်အဲ့တော့စဉ်းစားကြည့်ပေါ့အပေါင်း17ရဲ့အနှုတ်17ရဲ့ဆိုဘာဖြစ်သွားမလဲဆရာနှကောင်ပေါင်းလိုက်ကြီးသွားမယ်ကြီးပြတ်သွားမယ်အဲ့ဒါကြောင့် atom ကြီးတစ်ခုလုံးဒီ natural ဖြစ်နေပါတယ် okay ဒီနေ့တော့ဒါလောက်ပါပဲ